In Lavashin, DVB Omitan Jay and Nasson Yadre Nego Susi Tin Seppi Baromation. Kim Yoda Sion K and U Duplaya Kia, Demha Chow Nemiga. Jayan Saint D. Pia Dozu Langu, Zenwaila, Satoy Niga Sapi, Zenwaila, Nasato Yeni T. Ki Dwalara, Malo Jabo, K and U Duplaya Kanga, Digini Madrin, Topian Lai Bari. Any name during Dabwari, Bintani Dre. Kidwa Pidure, Kidwala, Chema. Alun and the Shire Chinere Jow, Tapa Adrain, Kida Yenwe, Dwala Mut Damye Chago, Topian Yara Lo, Ki and U Duplaya Kanga, the D. Beta Vare, Giant Saint Ginep Yad, those who Lambeka, Yuari Ma, Bikeres, Senwaila, Lea Niga, Giant Saint Gimunema, Shire, Sikonsi, Dayen Tanato, Donkugo, Kianere Usaune, Buban Puega, Way out Dakai Kebi, Sikonsi, Dayemu Abawi, Yachi, Tikai, the Song Tabi. Kianele Bubang Puebagale set the Ula Jason Ketavare. Debuary Bintan Larane Mia Towne Chide Sishaunu Ma. Sikon Si Eli Jong Yangani Bilo Yago Tapi Day Shao Nia Duma. Donanjo Shibi Mibima Bumu Miapja Nainelo. Kian you three yimitwiga Pio Tavare Shim. Nima deo neza muse jega, nanangam chatan gateway, jampunai be me, let alone ma. Kither ding in ma, kither like bara, ne de elo. Jin like be so ne duriga, so vare, conso upe putavare shim. The young nangama, gusam yen, govin nandi yoga satin, pipwake be now. Natown set a kunigria, pitare. Nima deo, nanangan neza, muse jega, pitan gatego. The yobaga, zanwaila shi anima, punle kevare. The Obama, Kubi Yoga, Pimiani Dajo, Yama Bagado, Sanwai La Sali Anima, Katie Wu Puni Kevare. Nanagan is a Katie Pumi Suime, Shampi Mabondin, Sadomin no Kaisa on Tari de Guda, Tatangwin Pupi de Pi, Gondi Yine Gule, Shimount Ude Guda. When Wim Pupi da Jolle, Kide Nebani da Pidelu, Shimount Uga Suvare. ကိုယ်ပေါ့6ပိန်းတော့မှာသူက7000ကြီးပဲသူကဝင်ထွက်ပေးသေးတယ်6ပိန်းတော့မှာဒီကားနဲ့ဟိုပါပေါ့ရင်မောင်းမဲ့စပြတော့မှဝင်ထွက်မပြူသေးဘူးအဲ့လောက်ထိပဲဖွင့်ပေးတယ်လောဆယ်တော့လိုင်းဆွဲရတော့ခုချိန်ထိရတော့ဟိုပါပေါ့ဟိုအမေတမ်းကြီးတော့မရှိသေးဘူးဘာလို့ဆိုတော့ဒီကျွန်တော်ဒီအောက်ပြရရှိရလူတွေလည်းတက်လာရမလားဒီကိစ္စကြီးကဒီစတုံးမင်းဆောင်တွေပဲပြေးမယ်ပါ냐ဆိုတော့တော်တော်ဒ
Jinlain pi swen ni lu de ga su ba de. Mu se ne la chu kha mya. Eh lo lo se lo swen da so lo eh wa yin lo wa ba dai thu ma cha na ba o khae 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 ba de tro le hu. Thi de ya le a lo yu ma thwat ba u. Ho ma 2 yaw ya lai 3 yaw ya lai ya le ne hni nai nai ne twa lai. Ta kha li ma ya u. Di dai me mu se ma ait lai. Naw ni ma tu lu ko chain ko lu tu chain ne a lo na le mu li ne ne twa li cha ba. Mu se u tet de lu mya ba de. Ho ba ka thwat la lu lo dai ma shi de lo ba.မြန်မာတရုတ်နေဆက်ဂိတ်တွေထဲမှာမူဆယ်ကျေကောင်နေဆက်ဂိတ်ဟာကုန်းသွယ်မှုအများဆုံးပြုလုပ်တဲ့ဂိတ်လည်းဖြစ်ပါတယ်။ဆီယနာသိမ်းပြီးနောက်ပိုင်းမန်လေးလာရှူမူဆယ်လမ်းမိုင်းမှာစစ်ကောင်စီစစ်ဆေးဂိတ်တွေအပြင်ဒေသတွင်းလက်နက်ကင်တပ်ဖွဲ့တွေကလည်းကုန်းတင်ရင်နဲ့ခီးတဲ့တင်ရင်တွေကိုငွေကြေးတောင်းခံတာတွေများနေတာကြောင့်ကုန်းတယ်နဲ့ရင်လိုင်းပြေးဆဲနေတွေတွေတွက်ချေမကြိ
ကျွန်တော်ကတော့ဒီနိုင်ငံမှာကူးစက်မြန်ကိုဗစ် 19ရောဂါစတင်ဖြစ်ပွားခဲ့တဲ့အချိန်ကတောင်းမလာဖို့ဆိုရင်နိုင်ငံရေးတည်ငြိမ်ဖို့နဲ့တရားဥပဒေစိုးမိုးဖို့လိုတယ်လို့ဒေသခံတွေကပြောပါတယ်ကျွန်တော်ခွန်စော်ဦးပါ တရုတ်မြန်မာနယ်စပ်မူဆယ်မန်ဝင်းကျေကောင်တနင်္ဂနွေကုန်တော်ရခိတ်ဖွင့်လှစ်ပြီးနောက်ဇန်နဝါရီလ19ရက်ကစမူဆယ်ခရိုင်လာဝကရုံမှာမူဆယ်နန့်ခမ်းအင်အောင်စုရှိ၆ဘိန်ကာသမားတွေကိုနယ်စပ်ဖြတ်ကျော်စာအုပ်စတင်လုပ်ပေးနေပါတယ်။နှစ်ဖက်နယ်စပ်ကိတ်တွေကိုဇန်နဝါရီလ14ရက်နေ့ကလေးကဖွင့်လှစ်လိုက်ပြီးလို့ကြေညာခဲ့ပေမဲ့လူဝင်လူထွက်သွားလာတာနဲ့ဖြတ်တန်းမောင်းနှင်တ
Sudegoda,
နှစ်နိုင်ငံလူဝင်လူထွက်အဓိကထားတဲ့နန်းတော်အလဲပေါက်ဂိတ်နဲ့စင်ဖြူစေးဂိတ်တွေလည်းမဖွင့်သေးသလိုနှစ်နိုင်ငံလူဝင်လူထွက်လို့မရသေးတာဖြစ်ပြီးရှစ်ဘိတ်အထက်ကုန်ကားတွေကတော့ဝင်လို့မရဘူးလို့နေဆက်ဒေသခံတဦးကပြောပါတယ်ရှင် စကိုင်းတိုင်းစလင်းကြီးမြို့နယ်စလင်းကြီးညောင်မင်းကြီးလမ်းပိုင်းကိုဇန်နဝါရီလ3ရက်နေ့ကစတင်ပြီးပြည်သူ့အနေနဲ့လုံးဝအသုံးမပြုကြဘို့ဒေသကာကွယ်ရေးတပ်ဖွဲ့ကတတိပေးထုတ်ပြန်ထားပါတယ်ဇန်နဝါရီလ15ရက်နေ့ကအင်အား80ဝန်းကျင်ရှိတဲ့စစ်ကောင်စီစစ်ကြောင်းကညောင်မင်းကြီးကျေးရွာကနေရွှေလှေကျေးရွာကိုစစ်ကြောင်းထိုးလာပြီးရွှေလှေမှာတပ်ဆွဲကအဲ့ဒီကနေတဆင့်တောင်ဘက်ပိုင်းမှာရှိတ
မဲ့အချိန်ကိုလည်းပြန်လည်အသိပေးထုတ်ပြန်သွားမယ်လို့တပ်ဖွဲ့တာဝန်ရှိသူကပြောပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ကစလင်းကြီးမြို့ပိုင်းတောင်ကြီးနဲ့ကျောက်မော်ကျေးရွာကိုမိရှို့ပြီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေညောင်မင်းကြီးစလင်းကြီးလမ်းပေါ်မှာတိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်ရှင်ရန်ကုန်မှာလွတ်လပ်ရေးနေ့နောက်ပိုင်းကနေစပြီးရွှေဘိုပေါ်စံတအိတ်ကိုကျပ်12,000လောက်အထိဈေးတက်နေတယ်လို့ရန်ကုန်မြို့ကဆန်ရောင်းချနေသူတွေကပြောပါတယ်လွတ်လပ်ရေးနေ့မတိုင်ခင်ကရွှေဘိုပေါ်စံတအိတ်ကိုအိမ်အယောက်ပို့ခအပောင်းဝင်ကျပ်9,000ဝန်းကျင်သာရှိပေမဲ့လွတ်လပ်ရေးနေ့နောက်ပိုင်းကစလို့တပတ်ကျော်အတွင်းကျပ်8,400လောက်အထိဈေးတက်လာပြီးတခြားဆန်မျိုးစားတွေလည်းဈေးတက်နေတယ်လို့သိရပါတယ်2022ခုနှစ်ဇူလိုင်လကလည်းစံစည်းတွေတအိတ်ကို7,000ကျော်အထိမြင့်တက်ခဲ့တဲ့အတွက်မြန်မာနိုင်ငံစံစဘာအသင်းချုပ်ကရွှေဘိုပေါ်စံတအိတ်ကိုပြင်ပပေါက်ဈေးနဲ့တိတ်မကွာတဲ့ဈေးနှုန်းနဲ့အယောင်ချပေးခဲ့ရပူပါတယ်။2022ခုနှစ်ကတက်ခဲ့တဲ့စံဈေးနှုန်းတွေဟာအခုနှစ်အထိပြန်ကျတာမျိုးမရှိဘဲတအိတ်ကို7,000ကျော်လောက်ထပ်မံဈေးတက်လာတဲ့အတွက်ပြည်သူတွေအပြင်ဆန်ရောင်းချနေသူတွေအနေနဲ့လိုသလောက်မှာယူလို့မရနိုင်တော့တဲ့အခြေအနေကြောင့်စေကွက်အတွင်အတော်လေးကြည့်ရိုက်ခတ်နေတယ်လို့သိရပါတယ်ရှင် DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်